Our channel go like and subscribe love for me now no. ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့နိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့အိန္ဒိယတွင်24နာရီအတွင်းကူးစက်မှု12000ကျော်လာတယ်ဆိုတဲ့သတင်း Microsoft ကိုတရားစွဲမိဟု Twitter CEO ကိုပြောကြားခဲ့တယ်ဆိုတဲ့သတင်းဗြိတိန်ထုဝန်ကြီးချုပ်ယာဒူးကနှုတ်ထွက်တယ်ဆိုတဲ့သတင်းမျိုးတုံးကန်ဒီတိရိလင်္ကာမြောက်အကောင်ကြီးတသိန်းကိုတရုတ်သို့ပို့မည်ဆိုတဲ့သတင်းဘက်မန်စီရဲ့ဆိုင်ကယ်ပုံသူကိုဗီယက်နမ်ကျောင်းသားတဦးဖန်တီးပြသတယ်ဆိုတဲ့သတင်းတွေပဲဖြစ်ပါတယ်ပထမအဦးဆုံးအနေနဲ့အိန္ဒိယတွင်24နာရီအတွင်းကူးစက်မှု12000ကျော်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အိန္ဒိယနိုင်ငံအတွင်းမှာ24နာရီအတွင်းကိုဗစ်ရောဂါပြန့်ပွားသူ12592ဦးရှိကြောင်းနိုင်ငံပိုင်ကျန်းမာရေးဌာနကဧပြီလ22ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်အိန္ဒိယနိုင်ငံတွင်တရက်တာအတွင်းကူးစက်ခံရသူဦးရေတောင်းကျော်ထပ်မံတိုးလာပြီးတဲ့နောက်ကိုဗစ်ကူးစက်မှုဟာဆိုရင်တော့နိုင်ငံတဝန်း၌လက်ရှိစုစုပေါင်း 65,286 ဦးအထိရှိလာပြီဖြစ်ကြောင်းကိုသိရပါဗျ။နိုင်ငံအတွင်းဧပြီလ14ရက်နေ့မှ18ရက်နေ့အတွင်းကိုဗစ်ကူးစက်မှုနှုန်းကျဆင်းနေတော့လဲကျန်းမာရေးဝန်ကြီးဌာနကနိုင်ငံအတွင်းကူးစက်မှုပြန်လည်မြင့်တက်လာသဖြင့်သတိပြုရန်တိုက်တွန်းပြောကြားထားတာပဲဖြစ်ပါတယ်။ထို့ကြောင့်အစိုးရတာဝန်ရှိသူများအနေနဲ့လိုအပ်သည်များကိုပြင်ဆင်ပေးထားပြီးတော့စေယုံနှင့်အရေးပေါ်စေဝါအထောက်အကူများကိုပါကြိုတင်ဆောင်ရွက်ထားသဖြင့်စိုးရိမ်မှုမလွန်ကဲစေရန်နှင့်အပြင်ထွက်တိုင်းနှာခေါင်းစည်းတက်ကြရန်ညွှန်ကြားထားတာပဲဖြစ်ပါရယ်ခင်ဗျာဆက်လက်ပြီးတော့ Microsoft ကိုတရားစွဲမိဟု Twitter CEO ပြောကြားခဲ့တဲ့ဆိုတဲ့သတင်းမှာ Twitter လူမှုကွန်ရက်ဤ CEO ဘီလီယံနာ Elon Musk က Microsoft သည်၎င်းရဲ့ AI စနစ်ကိုလေ့ကျင့်ပေးရန် Twitter ကုမ္ပဏီရဲ့ data များကိုတရားမဝင်အသုံးပြုနေတဲ့အတွက်တရားစွဲမိဟုဧပြီလ22ရက်နေ့တွင်စွပ်စွဲပြောဆိုထားတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်း Microsoft က၎င်းရဲ့ကြော်ညာ platform မှာ Twitter ကိုဖယ်ရှားမိဟုပြောကြားပြီးတဲ့နောက်ယခုကဲ့သို့ Twitter ဘက်ကပြန်လည်စွပ်စွဲတဲ့သတင်းထွက်ပေါ်လာခြင်းပဲဖြစ်ပါတယ်။ယင်းသို့တရားစွဲမဲ့ကိစ္စနဲ့ပတ်သက်ပြီးတော့ Twitter ဘက်ကတေချာစွာမှတ်ချက်ပေးထားခြင်းမရှိတဲ့ကဲ့သို့ Microsoft ဘက်ကလည်းပြန်လည်တုံ့ပြန်ထားခြင်းမရှိကြောင်းကိုသိရပါတယ်။ထို့ရာတွင် Elon Musk စီစွပ်စွဲပြောဆိုမှုဟာဆိုရင်တော့မျိုးဆက်တဲ့ AI နည်းပညာနဲ့ပတ်သက်ပြီးတော့ရှင်ပြိုင်မှုပြင်းထန်လာတဲ့အနေအထားဖြစ်ပြီးအနာဂတ်မှာ data ပိုင်ဆိုင်မှုအငင်းပွားဖွယ်ရာများဖြစ်လာကြောင်းကိုညွှန်ပြနေတာပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဗြိတိန်ထုဝန်ကြီးချုပ်ယာဒူးကနှုတ်ထွက်တယ်ဆိုတဲ့သတင်းမှာဗြိတိန်ဒုတိယဝန်ကြီးချုပ်ဒိုမန်နီရပ်ပါဆိုရင်တော့ဧပြီလ22ရက်နေ့တွင်ယာဒူးကတရားဝင်နှုတ်ထွက်လိုက်ပြီးဖြစ်ကြောင်းကိုသိရပါတယ်ဝန်ထမ်းများအပေါ်အနိုင်ချင်းဆက်ဆံသည်ဆိုတဲ့တိုင်ကြားချက်အချို့ကိုဗမ်မလိုက်စုံစမ်းရေးအဖွဲ့ကဟုတ်မှန်ကြောင်းလက်ခံပြီးတဲ့နောက်ယခုကဲ့သို့နှုတ်ထွက်ရန်ဆုံးဖြတ်လိုက်ခြင်းဖြစ်ကြောင်းရင်းဤနှုတ်ထွက်စာတွင်ဖော်ပြထားပါသည်။ဝန်ထမ်းများကိုအနိုင်ကျင့်သည်ဟုစွပ်စွဲခံထားရသော်လည်းပဲယင်းအနေနဲ့ရွေချက်ရှိရှိမိသူကိုမှနှင်နာစေရန်မလုပ်ဆောင်ခဲ့ကြောင်းနှုတ်ထွက်စာတွင်ဒိုမန်နစ်ရပ်ကရေးသားထားပါသည်။ဒုတိယဝန်ကြီးချုပ်နိုင်ငံခြားရေးဝန်ကြီးနှင့်တရားရေးရာဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့လင်းနစ်ခွဲကာလာအတွင်းမှာဝန်ထမ်းများအပေါ်အနိုင်ကျင့်နဲ့လုပ်ရက်လုပ်ခဲ့သည်ဟုဆိုကာအချက်ရှိချက်နဲ့ဒိုမန်နစ်ရပ်ကိုတိုင်ကြားထားခဲ့ခြင်းပဲဖြစ်ပါသည်။ဒူဝင်ကြီးချုပ်ရပ်ရဲ့ထုတ်ထွက်စာကိုလက်ခံရရှိအကြောင်းဝင်ကြီးချုပ်ရီရှိဆူနက်ကအတည်ပြုထားပြီးတော့ရင်းဤနေရာမှာအိုလီဗာဒိုဒန်ကိုအစားထိုးတောင်းဝင်ပေးမိဖြစ်ကြောင်းပြည်ထိုင်အစိုးရကထုတ်ပြန်ထားတာပဲဖြစ်ပါရယ်ခင်ဗျာဆက်လက်ပြီးတော့မျိုးတုံးကန်ဤတိရိလင်္ကာမြောက်အကောင်ကြီးတသိန်းကိုတရုတ်သို့ပို့မည်ဆိုတဲ့တဲ့မှာတိရိလင်္ကာတွင်မျိုးတုံးပြောက်ွယ်သူနေပါဖြစ်နေတဲ့အာရှမြောက်အကောင်ကြီးတသိန်းအားတရုတ်သို့ပို့ရန်စီစဉ်နေကြောင်းကိုသိရပါတယ်တိရိလင်္ကာမှာရှိတဲ့တော်မာကာကေးမြောက်မျိုးဟာဆိုရင်တော့အပြည်ပြည်ဆိုင်ရာသဘာဝထိမ့်သိမ်းဆောက်ရှောက်ရေးတမကရဲ့အနီရောင်စင်းမှာထဲသွင်းခံထားပြီးတော့မျိုးတုံးပြောက်ွယ်မဲ့အနေရရှိတဲ့တရဝါများအဖြစ်လဲတမခံထားရခြင်းပဲဖြစ်ပါတယ်။အဆိုပါမြောက်များဟာဆိုရင်တော့တိရိလင်္ကာ၌အစုလိုက်အပြုံလိုက်ရှိနေပြီးတော့မြောက်အကောင်ကြီး3သိန်းကျော်ရှိကတိရိလင်္ကာရဲ့စီးပွားရေးအကျအတဲ့ကြောင့်ထိမ့်သိမ်းဆောက်ရှောက်နိုင်ခြင်းမရှိသဖြင့်တရုတ်သို့ပို့ဆောင်ရခြင်းဖြစ်သည်ဟုဆိုထားခဲ့တာပဲဖြစ်ပါတယ်။တိရိလင်္ကာနိုင်ငံအားဆိုရင်တော့ယခုနှစ်အတွင်းနိုင်ငံအတွင်းမှာရှိတဲ့မြောင်မျိုးစိတ်၃မျိုးအပြင်ဒေါင်း၊ရှင်ဘလူး၊ဖြူးကောင်၊တောဝံများနဲ့မျိုးစိတ်အများအပြားကိုဘေးမဲ့စရင်မှာဖယ်ရှားပြီးတော့လိုအပ်ပါကရင်းတရိတ်ဆန်များကိုတတ်နိုင်ကြောင်းလယ်သမားများကိုခွင့်ပြုထားတာပဲဖြစ်ပါတယ်ခင်ဗျာ
နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ Batman စီတဲ့စိုင်းကဲပုံသူကိုဗီယက်နမ်ကျောင်းသားတဦးဖန်တီးပြတာတယ်ဆိုတဲ့သတင်းမှာ The Dark Knight ရုပ်ရှင်ကိုအလွန်နှစ်သက်သဖြင့်ဗီယက်နမ်ပြည်သူကကျောင်းသားတယောက်ဟာဆိုရင်တော့ရင်းရဲ့တငယ်ချင်းများနဲ့အတူ Batman စီတဲ့ Batpod စိုင်းကဲကိုဖန်တီးပြုတ်လုခဲ့ကြောင်းကိုသိရပါတယ်အဆိုပါ Batpod စိုင်းကဲကို6လကြာဖန်တီးပြီးတဲ့နောက်လူမြင်ကွင်းသို့ထုတ်ဖော်ပြသခြင်းဖြစ်ကြောင်းငူရင်တချုံအမည်ရှိတဲ့ဗီယက်နမ်ကျောင်းသားရဲ့ယခုဖန်တီးမှုဟာဆိုရင်တော့ဗမန်နဲ့ပတ်သက်ပြီးတော့ဒုတိယမြောက်ဖန်တီးမှုဖြစ်ပြီးရင်းဟာဆိုရင်တော့2020ပြည့်နှစ်မှာဗမန်ရဲ့ထမ်ပလာကားပုံစံတူကိုဖန်တီးခဲ့ကယခုနှစ်ဧပြီလအစောပိုင်းမှာတော့ဘတ်ပော့ဆိုင်ကယ်ကိုဖန်တီးနိုင်ခဲ့ခြင်းပဲဖြစ်ပါတယ်။ငူရင်တချုံရဲ့ဘတ်ပော့ဆိုင်ကယ်ဟာဆိုရင်တော့အလျား3မီတာအနံ80စင်တီမီတာအမြင့်ပေ90စင်တီမီတာရှိပြီးတော့250ကီလိုဂရမ်အလေးချိန်ရှိကတနအီကို30ကီလိုမီတာအမြန်နှုန်းသာမောင်းနေနိုင်တဲ့လျှက်စစ်အင်ဂျင်ကိုတပ်ဆင်ထားကြောင်းကိုသိရပါတယ်။ဆိုင်ကယ်ကိုတော့ကောင်းဖက်မြို့စက်ရုံမှာတည်ဆောက်ခဲ့ခြင်းဖြစ်ပြီးတော့ခံမှန်းခြေအပြင်ဒေါင်ငွေတန်200အမေရိကန်ဒေါ်လာ8500ကုန်ကျခဲ့ကြောင်းကိုသိရတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီနေ့အတွက်ကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကိုတော့ဒီမှာပဲရန်လာလိုက်ပါတယ်။နောက်နေ့ဒီမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာပါ။အခုကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကျေးဇူးတို့ပဲတင်ရှိပါတယ်ခင်ဗျာ။